အနန္တတကုရှင်ဖရာသခင်ဤနှုတ်ကပတ်တော်များကိုဖတ်ရွတ်ပြခြင်းများဤစာညွတ်ပေါင်းစัจ java လာတစ်ခုလုံးတွက်ဖရာသခင်ဤနှုတ်ကပတ်တော်များအခန်း19လူသားမျိုးနွယ်ဤတင်တင်မြတ်သောအလုံးမှာငါဤနှုတ်ကပတ်များအားသူရှင်တန်မှုဤအခြေခံအဖြစ်မှတ်ယူရန်ပင်ဖြစ်သည်ငါနှုတ်ကပတ်များဤအစိတ်ပိုင်းတစ်ခုစီတိုင်းတွင်သူဤကိုယ်ပိုင်းဝေပုံကြအပိုင်းကိုတည်ဆောက်ရမည်ထိုကဲ့သို့မပြုပါကပြဿနာအားတောင်းခံနေသကဲ့သို့ကိုယ်ပျက်စီးခြင်းကိုရှာဖွေနေတကဲ့သို့ဖြစ်နေပေလိမ့်မည်လူသားမျိုးနွယ်သည်ငါအားတိကျွမ်းခြင်းမရှိဤချက်ကြောင့်ပင်ငါထံသို့အလဲအလှယ်နေနှင့်သူဤကိုယ်ပိုင်အသက်တာအားစက်ကဲ့ရမည်အစားသူလုံးသည်မြခတ်သိမ့်မှာသူဤလက်များရဲတွင်အမိုက်ကိုကိုင်လျက်ငါဤရှိတွင်လှဲ့လေနေခြင်းအပြင်ငါအားစိတ်ကြည်နှံ့အောင်ကြိုးစားနေခြင်းသာဖြစ်သည်သို့သောသူတို့အပြင်ငါသည်စိတ်ကြည်နှံ့ဖို့ဆိုသည်မှာအလံဝေးသည်သာမကလူသားမျိုးနွယ်အားငါသည်တောင်းဆိုမှုများဆက်၍ပြုလုပ်လျက်ရှိသည်လူဤကျေးဇူးတင်သည့်အနေနှင့်ပေးလူချင်းကိုငါနှစ်သက်တော်လဲသူဤအတင်းအဓမ္မငွေညစ်ချင်းများကိုမူငါမုံသည်လူအလုံးတွင်လောဘရမက်ဖြင့်ပြည့်နေသောနှလုံးသားများရှိကြသည်ရှင်းရာမှာလူသားဤနှလုံးသည်မာနဤထိမ့်ချုပ်ထားခြင်း၌ရှိသည့်အလားဖြစ်ပြီးလူသည်ချိုးဖောက်လွတ်မြောက်ပြီးသူဤနှလုံးသားကိုငါအားစက်ကဲ့ရန်မတက်စွမ်းနိုင်မဲရှိသည်ငါစကားပြောဆိုသောအချိန်တွင်လူသည်ငါဤအတန်ကိုအာယုံဆိုင်နားထောင်ကြသည်သို့သောငါသည်စကားပြောခြင်းအားရက်လိုက်သောအခါတွင်မူသူသည်သူကိုယ်ပိုင်လုပ်ငန်းအားပြန်၍စတင်ပြီးငါဤနှုတ်ကပတ်များသည်သူ့လုပ်ငန်း၏အဖြေခံအလားသူသည်ငါဤနှုတ်ကပတ်များအားအလေးထားရန်လုံးဝရက်စဲလိုက်သည်ငါသည်လူသားမျိုးနွယ်နှင့်ပတ်သက်၍မည်သည့်အခါမှမပေါ်လျော့ခဲ့ပါသို့သောလူသားမျိုးနွယ်အားငါသည်စိတ်ရှည်ပေးခဲ့ပြီးသဘောထားကြည့်ခဲ့သည်ဤနည်းဖြင့်ငါဤတက်ညာမှုကြောင့်ပင်တက်ရှိလူသားများသည်ထောင်လွားမှုရှိလာကြပြီးမိမိကိုယ်ကိုသိခြင်းနှင့်မိမိကိုယ်ကိုစင်ကျင်သုံးသက်ခြင်းကမတက်စွမ်းနိုင်ကြပဲသူတို့သည်ငါကိုလှည့်ပြားရန်ငါဤသီးခံမှုအားအခွင့်ကောင်းယူကြသည်သူတို့အထဲမှမြည်သူတဦးတယောက်မျှငါအားစိတ်ရင်းမှန်နှင့်ဂရုမပြုကြဘဲသူတို့အထဲမှမြည်သူတဦးတယောက်ကမျှငါအားသူ့နှလုံးသား၏ချစ်မြတ်နိုးရသောအရာဖြင့်စစ်မှန်စွာတန်ဖိုးမထကြသူတို့တွင်မည်သည့်အရာများလှုပ်เสียမရှိသောအခိုက်အတန့်များရှိမှသာငါအားဝိကျေတန်းကျေအတိအမှတ်ပြုကြသည်လူတွင်ငါအသုံးခံခဲ့သောအာထုံမှုသည်အတိုင်းထက်အလွန်ဖြစ်နေပြီဖြစ်သည်လူတွင်ငါသည်တကားမြမကြုံစဘူးသောအလုတ်မျိုးကိုပြုခဲ့သည်ဤအရာပြင်ငါသည်သူအားထက်စင်သောဝင်ထုတ်များကိုပေးခဲ့သည်ထို့သို့သောအားဖြင့်ငါဤအရာအလုံးနှင့်
ငါဤဖြစ်ခြင်းထဲမှလူသည်အတိတ်တရားကိုရရှိပြီးပြောင်းလဲခြင်းကိုခံယူနိုင်မည်ဖြစ်သည်ငါသည်လူအားသုံးဆွဲသူမြတ်သာဖြစ်ရန်မတောင်းဆိုပါထိုစားစာတန်အားအနိုင်ယူနိုင်ခြင်းကတက်ဆွမ်းနိုင်သောထုတ်လုပ်သူဖြစ်ရန်သူအားငါတောင်းဆိုသည်ငါသည်လူအားမည်သည့်အရာမှမတောင်းဆိုကောင်းမတောင်းဆိုနိုင်တော်ညာလေမည်သို့ပင်ဆိုစေကားမူငါပြုသောတောင်းဆိုမှုများအတွက်ငါ၌စံသက်မှတ်ချက်များရှိသည်အကြောင်းမှာငါလုပ်သောအရာ၌ရည်ရွယ်ချက်ရှိသောကြောင့်ပင်ဖြစ်ပြီးငါလှူဆောင်သောအရာနှင့်အညီနိယာမများရှိသောကြောင့်လည်းဖြစ်သည်လူတွေးထင်သည့်အတိုင်းငါသည်ဖြစ်ကြတဲ့ဆန်းရှောက်လုံနေသည်မဟုတ်တကယ်သို့ကောင်းကင်မြေကြီးနှင့်မြောင်များလာစွာသောဖန်ဆင်းခြင်းအရာများကိုတမင်တကာစိတ်ယူပေါက်ရာပုံသွင်းခြင်းလည်းမဟုတ်ငါဤလှူဆောင်မှုရဲတွင်လူသည်တစုံတရာကိုမြင်နိုင်ကောင်းပြီးတစုံတရာကိုရရှိတန်ကောင်းသည်သူသည်သူငယ်ရွယ်နုပြိုခြင်းဤအထွတ်အထိပ်ကိုမဖြုံတည်သင်သို့မဟုတ်သူဤကိုယ်ပိုင်အသက်တာကိုဂယုမဆိုင်ဘဲဖုံတက်စေရန်ပြစ်ထားသောအဝိဆာတစ်ခုပမာသဘောမထားသင်ထိုအစားသူသည်ငါအတွက်နှင့်စာတန်ထံသို့မလှည့်ပြန်နိုင်သည့်အထိငါအတွက်နှင့်စာတန်အားတိုက်ခိုက်ခြင်းကိုအစာပြုသည့်အထိမိမိပျော်ရွှင်ကြည်နတ်မှုအားထောက်မရန်အလိုငါငါကျေးဇူးရဲမှယူငင်ပြီးသူသည်မိမိကိုယ်ကိုတင်းကျပ်စွာစောင့်ကြပ်တင်သည်လူအားငါတောင်းဆိုသောအရာသည်ဤအရာကဲ့သို့ပင်ရိုးစင်းသည်မဟုတ်ပါလောအရှိရက်တွင်အလင်းရောင်ခရီးရီးမြစတင်ပေါ်လာသည့်အခါစကြဝဠာတွင်ရှိလူများအလုံးတို့သည်ထိုအကြောင်းကြောင့်ပင်သူတို့၏အာယုံကိုအရှိရက်မှအလင်းရောင်တစ်ခုရဲ့အပေါ်ကိုသာလှည့်ထားကြသည်ငိုင်မြီးခြင်းတွင်နှိမ့်မြုပ်မနေတော့ဘဲလူသားမျိုးနွယ်သည်အရှိရက်မှအလင်းရောင်ဤရင်းမြစ်ကိုစူးစမ်းရန်ထွက်သွားကြသည်သို့တော်လဲလူသားစွန့်အင်ဤအကန့်အသတ်များကြောင့်မိသူကားမြအလင်းရောင်စတင်ထွက်ပေါ်လာသောနေရာကိုတွေ့မြင်ခြင်းကမစွမ်းနိုင်ကြစကြဝဠာတွင်ရှိအရာခတ်သိမ့်သည်ပြေဝစွာထွန်းလင်းခြင်းခံရပြီးသည့်အခါမှလူသည်အိတ်ဆက်ခြင်းနှင့်အိမ်မက်တို့မှနိုးထလာမည်ဖြစ်ပြီးထိုအခါမှသာငါဤနေရသည်လောကကြီးအတွင်းသို့ဖြည်းညင်းစွာဝင်ရောက်လာနေကြောင်းကိုသူသည်သဘောပေါက်လာလိမ့်မည်လူသားမျိုးနွယ်အားလုံးသည်ဤအလင်းရောင်ဤကြာဆင်းလာခြင်းကြောင့်ပွဲများကျင်းပကြပြီးဤအချင်းရာကြောင့်ငိုင်မီအိပ်ပျော်ခြင်းမရှိတော့ပဲအတိတရားမဲ့ခြင်းလည်းမရှိတော့ပါငါအလင်းဤထွန်းဖြာမှုအောက်တွင်လူသားမျိုးနွယ်အားလုံးသည်စိတ်နှင့်အမြင်အာယုံတို့ရှင်းလာကြပြီးရုပ်ချီးပင်ရှင်သန်ခြင်းဤရွှင်လန်းမှုတို့နိုးထလာကြသည်မြူကိုဤခြုံလွှမ်းမှုအပြင်ငါသည်လူသားမျိုးနွယ်အပေါ်စောင့်ကြည့်သည်တရိတ်ဆန်များအားလုံးသည်အနာယူနေကြသည်အလင်းရောင်ခရီးရီးဤကြွာဆင်းလာမှုကြောင့်ဖန်ဆင်းခြင်းထဲမှအရာခတ်သိမ့်သည်အသက်သောအသက်တစ်ခုချင်းကပ်လာနေကြောင်းကိုသတိပြုမိလာကြသည်ဤအချက်ကြောင့်တရိတ်ဆန်များအားလုံးသည်၎င်းတို့၏လှိုင်ကူများမှတွားတွားလျက်ထွက်လာကြပြီးအစာရေစာများကို
ရှာဖွေနေကြသည်မှန်ပေ၏အပင်များသည်လည်းချွင်းချက်မရှိပါအလင်းရောင်၏ထွန်းဖြာမှုတွင်၎င်းတို့၏အရွက်စိမ်းများသည်တောက်ပသောအရောင်နှင့်ရှွန်းဆူလျက်ရှိကြပြီးငါကဘာမြေကြီးပေါ်၌ရှိနေစဉ်ခါသူတို့အသီးသီး၏ဝေစုကိုငါအားရီမှတ်၍လှူရန်ရန်စောင့်နေကြသည်တက်ရှိလူသားများအားလုံးသည်အလင်းရောင်ကြွားဆင်းလာရန်ဆန္ဒပြုကြတော်ညာလေသူတို့အားလုံးသည်၎င်း၏ကြွလာမှုကိုစိုးရွံ့ကြသည်မိမိတို့၏အကြီးတန်မှုသည်ပုန်းကွယ်ရန်နေရာရှာ၍မတွေ့တော်မီကိုစိတ်ပူပန်ကြသည်အကြောင်းမှာလူသည်ဝိလိစလိဖြစ်ပြီးအဖုံးကာများကင်းမဲ့သောကြောင့်ဖြစ်သည်အလင်းရောင်ဤကြာဆင်းလာမှုကြောင့်နှင့်အလင်းရောင်ဤပေါ်ထွန်းလာမှုကြောင့်လူမီမြသည်ဖိမ့်ဖိမ့်တုံပြီးကြက်သေးသေးနေကြသည်အလင်းရောင်အားမြင်သောအခါအကန့်အသတ်မဲ့သောနောင်တနှင့်ပြေကမိမိတို့ဤမတန့်ရှင်းမှုကိုဆက်ဆုပ်ယွန်ရှာကြတော်လဲပြီးမြောက်ပြီးသောအချက်အလက်ကိုပြန်လည်ပြည့်ရန်အစွမ်းမရှိဘဲစီရင်ချက်ချမှတ်ရန်ငါအားစောင့်နေယုံသာတတ်နိုင်ကြသောလူများမှာမိမြရှိသည်အမှောင်တုရဲတွင်ဒုက္ခခံခြင်းဖြင့်တန့်စင်ပြုပြင်ခြင်းခံရပြီးအလင်းရောင်အားမြင်သောအခါရှင်ဤနက်နဲတိမ်မွေသောအတိတ်ပဲကြောင့်ရုတ်တရက်အံ့အားတင်သွားကြကထိုအချိန်မှစ၍အလင်းရောင်အားနောက်တစ်ဖန်ဆုံးရှုံးရမည်ကိုကြောက်ရွံ့သဖြင့်ရှင်ကိုသူတို့ဤရင်ခွင်များတဲ့အထိနီးကပ်စွာပွေဖက်ထားကြသောလူများသည်မိမြရှိသည်အလင်းရောင်ဤရုတ်ချီးပေါ်ထွက်လာမှုကြောင့်ကစင့်ကလျားဖြစ်ရမည်အစားလက်ထဲရှိနေစဉ်အလုတ်ကိုရိုးစင်းစွာထန်းဆောင်နေသောလူများမှာမိမြရှိသည်ထိုသူတို့သည်နှစ်ပေါင်းများစွာကြာအောင်မျက်စိကန်းလာခဲ့သည့်အတွက်အလင်းရောင်ကြာဆင်းလာပြီးဖြစ်သည်ကိုသူတို့သည်တတိမပြူမိကြပဲရှင်အရာကြောင့်ကြေနက်အားရခြင်းလည်းမရှိကြလူတို့ဤနှလုံးသားများတဲ့တွင်ငါသည်မြင်မားမနေတကဲ့သို့နှိမ့်ကြ၍လည်းမနေပါလူဤအသက်တာသည်ငါမတီးရှိခြင်းကြောင့်တာ၍အထီးကျန်သွားမည်မဟုတ်သည်အလားအကယ်၍ငါတီရှိပါကလည်းလူအသက်တာသည်နှစ်သက်ဖွယ်ရာမရှိနိုင်သည်အလားလူအတွက်ဆိုပါကငါတီရှိခြင်းမတီရှိခြင်းသည်စိတ်ဝင်စားပွဲကိစ္စရမဟုတ်ပေတက်ရှိလူသားများသည်ငါအားအမျက်တနိုးမထားကြသည့်အတွက်သူတို့အားငါထောက်ပံ့ပေးသောရှင်လန်းပွေရာများမှာနေပါ၏သို့တော်လဲလူသားမျိုးနွယ်မှငါအားကြီးညိုလေးစားမှုတအောင်စမြလောက်သာပေးသည်နှင့်တပြိုင်နက်ငါသည်လဲလူသားမျိုးနွယ်အပေါ်ခံယူသောငါ၏စိတ်ထားကိုပြောင်းလဲမည်ဤအချက်ကြောင့်လူသားမျိုးနွယ်သည်ရှင်ဥပရေတအားစုပ်ကိုင်နိုင်သောအခါမှသာလူများသည်မိမိကိုယ်ကိုငါအားဆက်ကပ်အနှံပြီးငါဤလက်ထဲတွင်ငါစုပ်ကိုင်ထားသောအရာများကိုတောင်းဆိုရန်အခွင့်သာပေလိမ့်မည်ငါအပေါ်ထားရှိသောလူဤချက်ချင်းသည်သူဤကိုယ်ပိုင်အကျိုးတစ်ခုတည်းတွင်မဟုတ်သည်မှာတေကြသည်မဟုတ်လောငါ၌ထားရှိသောသူဤယုံကြည်ခြင်းသည်သူအားငါပေးသနာသောအရာများအပေါ်တွင်သာတီမီနေခြင်းမဟုတ်သည်မှာတေကြသည်မဟုတ်လော
ငါဤအလင်းရောင်အားလူသည်မမြင်ရပါကသူသည်ငါအားသူဤယုံကြည်ခြင်းအဖြင့်စိတ်ရင်းအမှန်နှင့်ချစ်နိုင်ရန်မစွမ်းနိုင်ဖြစ်နေခြင်းများလောလူဤအစွမ်းခွန်အားနှင့်အာမန်သည်ယနေ့ကာလဤအခြေအနေများဖြင့်အမှန်တကယ်ကန့်သက်ထားခြင်းမဟုတ်သည်မှာသေးကြသည်မဟုတ်လောငါအားချစ်ရန်အလိုငါလူသည်ရဲစွမ်းတတ္တိလိုနေခြင်းများဖြစ်နိုင်ပါ၏လောငါဤတည်ရှိမှုအပေါ်မိခိုအားထားပြီးမြောင်များလှစွာသောဖန်ဆင်းခြင်းအရာများသည်၎င်းတို့ကိန်းဝေရာနေရာများတွင်နာခံမှုရှိသောလိုက်ရောခြင်းပြုကြပြီးငါဤဆုံးမပဲ့ပြင်ခြင်းမရှိသောအခါ၌လေစီကံပြက်စွာစိတ်လွတ်လပ်လွတ်ဖြစ်မနေကြထို့ကြောင့်တောင်များသည်ကုန်းမြေပေါ်ရှိတိုင်းနိုင်ငံများကြားတွင်နယ်နိမိတ်များဖြစ်လာကြသည်ရေများသည်လူတို့အားခွဲခွာထားရန်ကုန်းမြေများကြတွင်အတားဆီးများဖြစ်လာကြပြီးလေသည်လဲကဘာကြီး၏ဟင်းလင်းမြေတွင်လူတဦးမှတဦးကြားစီးစင်းရာဖြစ်လာသည်ငါအလို၏တောင်းဆိုမှုများကိုစစ်မှန်စွာနာခံခြင်းကမတတ်နိုင်သည်မှာလူသားမျိုးနွယ်တစ်ခုတည်းသာရှိသည်ဤအကြောင်းပင်ဖန်ဆင်းခြင်းအလုံးတွေတွင်လူတစ်မျိုးတည်းသာနာခံခြင်းမရှိသည့်ကဏ္ဍနှင့်သက်ဆိုင်သည်ဟုငါပြောရခြင်းဖြစ်သည်လူသည်မြည်သည့်အခါကမြငါအားစစ်မှန်စွာစက်ကတ်ခဲ့ခြင်းမရှိထို့ကြောင့်ပင်ငါသည်သူ့အားတစ်ချိန်လုံးပင်တင်းကျပ်သည့်ဆုံးမပဲ့ပြင်ခြင်းအောက်တွင်ထားရခြင်းဖြစ်သည်အကယ်၍လူသားမျိုးနွယ်၏အလေ၌ငါ၏ဖုံးသည်စัจ java လာတဝန်းလုံးသို့တိုးချဲ့ပြန့်နှံ့ခြင်းဖြစ်ပေါ်လာပါကငါသည်ငါ၏ဖုံးခတ်သိမ်းကိုယူဆောင်လျက်လူသားမျိုးနွယ်၏ရှေ့တွင်ထင်ရှားစေမည်အဘယ်ကြောင့်ဆိုသောသူ၏ညင်ညူးခြင်း၌လူသည်ငါ၏ဖုံးကိုမျော့ကြည့်ရန်မထိုက်တန်သောကြောင့်ဖြစ်သည်နှစ်ပေါင်းထောင်ချီတိုင်အောင်ငါသည်ထင်ရှားခဲ့ခြင်းမရှိဘဲတိုးဝှက်၍နေခဲ့သောကြောင့်ဖြစ်သည်ဤအချက်ကြောင့်ပင်ငါ၏ဖုံးသည်လူသားမျိုးနွယ်၏ရှေ့တွင်မြည်သည့်အခါကမျှမထင်ရှားခဲ့ဘူးလူသည်လည်းအမြဲပင်အပြစ်ဤနှက်ဆိုင်သောတွင်းနှက်ကြီးတွင်နှင်းမြုပ်လျက်သာနေခဲ့ရသည်ငါသည်လူသားမျိုးနွယ်ဤမဖြောက်မတ်မှုများကိုခွင်းလွတ်ခဲ့ပြီးဖြစ်တော်လဲသက်ရှိလူသားများသည်၎င်းတို့ကို၎င်းမိခဲ့သို့ထိမ့်သိမ်းဆောင်ရှောက်ရမည်ကိုမသိကြထိုအစားသူတို့သည်၎င်းတို့ကို၎င်းအပြစ်ဤရှေ့တွင်ပွင့်လျက်သားချထားလျက်ရှိကြပြီးအပြစ်မှ၎င်းတို့ကိုထိခိုက်နိုင်စေရန်အခွင့်ပေးလေသည်ဤသည်မှာလူဤမိမိကိုယ်ကိုလေးစားခြင်းနှင့်မိမိကိုယ်ကိုချစ်ခြင်းတို့ကင်းမဲ့နေခြင်းပင်မဟုတ်လောလူသားမျိုးနွယ်ကြားတွင်စစ်မှန်စွာချစ်နိုင်သောသူမည်သူရှိသည်လူဤဆက်ကအနှံခြင်းသည်အောင်စမည်များလောက်လေးသည်တင်ဤစစ်မှန်မှုဟုခေါ်သောအရာတွေတွင်မတရားသောအရာများရောပါ၍နေသည်မဟုတ်လောသူဤဆက်ကအနှံခြင်းသည်ရောကောတော်ကောများနှင့်သာလုံးလုံးပေါင်းဆက်ထားသည်မဟုတ်လောငါလိုအပ်သည့်အရာမှာလူဤမမိတ်မတုံသောချစ်ချင်းပင်ဖြစ်၏လူသည်ငါကိုမတိကျွမ်းသူသည်ငါအားတိကျွမ်းရန်အလို့ငှာ
ရှာဖွေတော်လဲသူဤစစ်မှန်၍လေးနဲ့ထက်တန်သောနှလုံးသားကိုငါအားပေးလိမ့်မည်မဟုတ်ပေလူသားကမပေးလူသောအရာကိုသူထံမှအတင်းအကျပ်ငါမတောင်းဆိုအကယ်၍လူသည်သူဤဆက်ကပ်အနှံခြင်းကိုငါအားပေးမည်ဆိုပါကငါသည်ပြူငါစွာညင်းပယ်ခြင်းမပြုဘဲရင်းအရာကိုလက်ခံမည်သို့တော်လည်းအကယ်၍သူသည်ငါအားမယုံကြည်ဘဲသူကိုယ်တိုင်၏မြူမုံလေးကိုမျှပင်ငါအားဆက်တာရန်ညင်းပယ်မည်ဆိုပါကထိုကိစ္စအားစိတ်အနှောက်ယှက်ဖြစ်နေမည်စားအခြားနိလန့်အချို့ဖြင့်သူအားနှင်ထုတ်၍သူကိုသူနှင့်တန်သည့်အိမ်သို့ငါပို့မည်ကောင်းကင်တလျှောက်လူလိမ့်နေသောမိုးကြိုသည်လူအားပစ်ချလေသည်မြေမာသောတောင်များသည်ပြိုလဲရာ၌လူအားမြေမြုပ်လိုက်လေသည်အရိုင်းဆန်သောသားရဲများသည်သူအားဘိုက်စာစာနှင့်အငမ်းမရစားပြစ်လေသည်တမုတ်တရားများသည်လည်းတချိန်ထိုးစီးလာပြီးသူ၏ဥကောင်းကိုလွန်လျက်ဖုံးအုပ်သွားလေသည်လူသားမျိုးနွယ်သည်ညီအကိုချင်းဖြစ်သောပရိပခ၌ပါဝင်နေကြသည်တွင်လူများအလုံးသည်လူသားမျိုးနွယ်ကြားမှပေါ်ထွက်လာသောဘေးဒုက္ခများရေ၌၎င်းတို့ကိုယ်တိုင်၏ပျက်စီးရာပျက်စီးကြောင်းကိုရှာဖွေကြပေလိမ့်မည်နိုင်ငံတော်သည်လူသားမျိုးနွယ်အလယ်တွင်ကျယ်ပြန့်လျက်ရှိသည်ရှင်သည်လူသားမျိုးနွယ်၏အလယ်တွင်ဖြစ်တည်လာလျက်ရှိနေပြီးရှင်သည်လူသားမျိုးနွယ်၏အလယ်တွင်မမမမတ်ရက်လျက်ရှိသည်ငါ၏နိုင်ငံတော်အားဖြည့်စည်းနိုင်မည်မည်သည့်အင်အားစုမျှမရှိပါယနေ့ကာလ၏နိုင်ငံတော်တွင်ရှိနေကြသောငါဤလူများတွင်သင်တို့ထဲမှမြည်သူသည်တက်ရှိလူသားများကြ၌တက်ရှိလူသားများမဟုတ်ကြသနည်းသင်တို့ထဲမှမြည်သူသည်လူသားအခြေနေ၏အပြင်တွင်တည်နေသနည်းငါဤအသက်သောအစပြုသည့်နေရာကိုလူတို့အားကြီးညာလိုက်သည့်အခါတွင်လူသားမျိုးနွယ်သည်မိကဲ့သို့တုံ့ပြန်မိနီလူသားမျိုးနွယ်၏အနေအထားကိုသင်တို့၏ကိုယ်ပိုင်မျက်စိများဖြင့်တွေ့မြင်ပြီးဖြစ်သည်ဤလောကကြီးထဲတွင်အစင်ထာဝရကြံ့ကြံ့ခံမိမျှော်လင့်ချက်များကိုသင်သည်ဆက်၍မတူထားသည်မှာသေးကြသည်မဟုတ်လောစခုတွင်ငါလူများ၏အလယ်၌ငါသည်ကျယ်ပြန့်စွာရှောက်သွားလျက်ရှိသည်ငါလူများ၏အလယ်တွင်ငါနေသည်ယနေ့တွင်ငါအားစစ်မှန်သည့်ချစ်ခင်ခြင်းရှိသောထိုသူများသည်မင်္ဂလာရှိကြ၏ငါထံဆက်ကပ်အနှံကြသည့်သူများသည်မင်္ဂလာရှိကြ၏ထိုသူတို့သည်ငါ၏နိုင်ငံတော်တွင်ဧကန်နေကြရလိမ့်မည်ငါအားတည်ကျွမ်းခြင်းရှိသောသူများသည်မင်္ဂလာရှိကြ၏ထိုသူတို့သည်ငါ၏နိုင်ငံတော်တွင်တကိုးကိုကင်ဆွဲကြရလိမ့်မည်ငါအားရှာဖွေသောသူတို့သည်မင်္ဂလာရှိကြ၏ထိုသူတို့သည်စာတန်၏ခြိနှောင်ခြင်းများမှဧကံမုတ်ချလွတ်မြောက်လိမ့်မည်ဖြစ်ပြီးငါ၏ကောင်းကြီးကိုပျော်မွေ့ခံစားကြလိမ့်မည်မိမိကိုယ်ကိုမိမိပြစ်ပယ်နိုင်သောသူတို့သည်
မင်္ဂလာရှိကြ၏ထိုသူတို့သည်ငါ၏အရာအလုံးတည်းသို့ဧကံဝင်ကြရလိမ့်မည်ဖြစ်ပြီးငါနိုင်ငံတော်၏စုကျေးဇူးများကိုအမွေခံကြရလိမ့်မည်ငါအတွက်ကြောင့်နှင့်ဟိုဟိုဒီဒီအလုရှုပ်ကြသောထိုသူတို့အားငါအောင်းမိမည်ငါအတွက်ကြောင့်နှင့်အသုံးခံဖို့ရန်သွားသောထိုသူတို့အားရှင်လန်းစွာငါထွေးပွေမည်ငါအားပေးလူချင်းပြုကြသောထိုသူတို့အားငါသည်ရှင်လန်းခြင်းများပေးသနာမည်ငါ၏နှုတ်ကပတ်များထဲတွင်ဝမ်းမြောက်ခြင်းအားရှာတွေ့သောထိုသူများကိုငါကောင်းချီးပေးမည်ထိုသူတို့သည်ငါနိုင်ငံတော်ရှိခေါင်တိုင်အားထောက်ထားဖို့ရန်မန်တိုင်များဧကံဖြစ်ကြလိမ့်မည်ထိုသူတို့သည်ငါ၏အိမ်တော်ထဲ၌အတိုင်းစမဲ့သောစုကျေးဇူးကိုရကြလိမ့်မည်မည်သူတဦးတယောက်ကမျှသူတို့နှင့်နှိုင်းရှင်၍မရနိုင်ကြ။သင်တို့အားပေးသနာသောကောင်းကြီးများကိုသင်တို့လက်ခံဘူးသလား။သင်တို့အားပြုထားသောဂရုများကိုသင်တို့ရှာကြဘူးသလား။ငါအလင်း၏လမ်းပြပို့ဆောင်မှုအောက်တွင်သင်တို့သည်အမှောင်တုစွမ်းအားများ၏ချီနှောင်နှစ်ချီထားမှုကိုဧကံချိုးဖြတ်နိုင်လိမ့်မည်သင်တို့အားလမ်းပြနေသောအလင်းကိုအမှောင်တူ၏အလဲတွင်သင်တို့သည်အမှန်ပင်ဆုံးရှုံးလိမ့်မည်မဟုတ်သင်တို့သည်ဖန်ဆင်းခြင်းအလုံး၏သခင်အမှန်ပင်ဖြစ်လိမ့်မည်သင်တို့သည်စာတန်၏ရှေ့မှောက်တွင်အောင်းနိုင်သူတယောက်အမှန်ပင်ဖြစ်လိမ့်မည်အစင်းနီသောမဟာနဂါးကြီးနိုင်ငံကြရှုံးချိန်တွင်သင်တို့သည်ငါ၏အောင်မြင်ခြင်းအားတတ်သိခံရန်မြောက်များလှစွာသောလူအုပ်ကြီးအလယ်တွင်မမတ်ရက်နေလိမ့်မည်သင်တို့သည်တိနေပြည်တွင်တည်ကြည်လျက်မရင်းရိုင်ပဲဧကန်ရှိကြလိမ့်မည်သင်တို့ကြော်ဖြတ်ရသောဝေဒနာများမှတဆင့်ငါထံမှလာသောကောင်းကြီးများကိုသင်တို့အမွေခံကြရလိမ့်မည်ဖြစ်ပြီးငါ၏ဖုံးနှင့်သင်တို့သည်စัจ java လာတဝန်းလုံးထဲတွင်အမှန်ပင်ထွန်းဖြာကြလိမ့်မည်